အစိုးရဌာနအားလုံးနဲ့တည့်ရာရှိတွင်နေနဲ့ခွင့်ပြုချက်မရဘဲအနောက်နိုင်ငံတွေနဲ့မပတ်သက်ကြဖို့မြန်မာမျိုးသားဒီမိုကရက်တစ်မဟာမိတ်တမတော် MNDAA ကအောက်တိုဘာ10ရက်ကသတိပေးတားမြစ်စာထုတ်ပြန်ခဲ့ပြီးဒီစည်းကမ်းချက်တွေကိုဖောက်ပြန်ရင်သက်ဆိုင်ရာတာဝန်ရှိသူတွေအနေနဲ့အရေးယူဆောင်ရွက်သွားမယ်လို့ဆိုပါတယ်။အဲ့ဒီသတိပေးစာထဲမှာအချက်လေးချက်ပါဝင်ပြီးအဖွဲ့အစည်းရဲ့ခွင့်ပြုချက်မရဘဲအမေရိကန်ပါဝင်အာဆီယံနိုင်ငံတွေနဲ့အနောက်နိုင်ငံတွေကိုခရီးသွားတာမြန်မာနိုင်ငံနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့နိုင်ငံတကာညီလာခံတွေကိုမတက်ရောက်ကြဖို့ဆိုတာလည်းပါဝင်ပါတယ်။ဒါအပြင်ဒီတစ်နှစ်အတွင်းမှာအနောက်တိုင်းမီဒီယာတွေကသတင်းတောက်တွေရဲ့မေးခွန်းတွေကိုတွေးဆလက်ခံဖြေကြတာမလုပ်ကြဖို့ခွင့်ပြုချက်မရဘဲပေါကလီကာနဲ့အဖွဲ့အစည်းမြင့်တက်ပြီးရည်တည်ချက်သဘောထားဖော်ပြတာကိုတားမြစ်သလိုဒီနှစ်အတွင်းနိုင်ငံခြားမီဒီယာတွေရဲ့အင်တာဗျူးတွေကိုလက်ခံမှာမဟုတ်ဘူးလို့လည်းပါရှိပါတယ်။မြန်မာပြည်ရင်းရေးမှာပြည်ပတက်ဖွဲ့တွေအနေနဲ့ဝင်ရောက်ဆွတ်ဖတ်ဖို့စီစဉ်နေတယ်ဆိုတာသတင်းရရှိထားပြီးအမျိုးသားရေးအခြေအနေရလဟာပြင်းထန်ကြီးမားတဲ့ပြောင်းလဲတွေနဲ့ကြုံတွေ့ရနိုင်တာကြောင့် MNDA အနေနဲ့ဒီလိုသတိပေးစာထုတ်ပြန်ရတယ်လို့ဆိုထားပါဗျာ။လက်ရှိရှုပ်ထွေးနေတဲ့ပြည်တွင်းရေးအခြေအနေတွေအရ MNDAA ရဲ့ပါတီနဲ့တက်မတော်ကိုပြည်ပအင်အားစုတွေကအတင်းကျပ်အသုံးမပြုစေဖို့နဲ့မလိုလားတဲ့အငင်းပွားမှုတွေပြည်ပခတွေကနေကာကွယ်ဖို့ဖြစ်တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါပေမဲ့တရုတ်မြန်မာရေးကျွမ်းကျင်သူတွေနဲ့နိုင်ငံရေးသုတေသီတွေကတော့ MNDAA ထုတ်ပြန်ချက်တွေရဲ့နောက်ွယ်မှာတရုတ်ရဲ့ဖိအားတွေပြင်းထန်ဆုံးရှိနေတယ်လို့ဆိုပါတယ်။လက်ရှိမှာနောက်နိုင်ငံတွေနဲ့အာဆီယံနိုင်ငံတွေအနေနဲ့မြန်မာနိုင်ငံရေးအတွက်ဝိုင်းဝန်းစဉ်စားဖြေရှာဖို့ကြိုးပမ်းနေတဲ့ကာလမှာတရုတ်အနေနဲ့မြန်မာအရေးကိုသူ့စိတ်တန်းကြချဲ့လေကစားနိုင်ဖို့တိုင်းရင်းသားလက်နက်ကိုင်တွေကိုပြင်းပြင်းထန်ထန်ချိန်ချောက်ဖိအားပေးနေတာဖြစ်ပြီးတရုတ်နယ်စပ်မြင်းမှာရှိနေတဲ့ MNDAA အနေနဲ့ဒီဖိအားတွေကိုအစုံစုံရင်ဆိုင်နေရတာကြောင့်အခုလိုတရုတ်အလို့ကြထုတ်ပြန်ချက်တွေကိုထုတ်ပြန်လာရတာလို့သုံးသပ်နေကြပါတယ်။